ကိုပြုတဲ့ကံကိုရကြကိုဆောက်လုပ်ထားတဲ့ကိုနေရမယ်သာတခိချဖုံးပြတ်တခြားလားငါ24နာရီရှိတယ်ခင်ဗျားကတော့အသိဟောငါသိချာတာကဘာသိလဲမရှိတဲ့တရားကြီးယာကဒေါသမောဟဒီစိတ်ကြီးပဲဖြစ်နေပြီဆိုညံ့ညံ့စိတ်ကြီးအထင်အရင်ပြောင်းကြအဲသာသာကြီးရှိတဲ့အချိန်ကမပြောင်းမနဲ့မနေနဲ့ပြောင်းလို့ရှိရင်လူသေးလို့လူမပြတ်ဘူးသပိတ်သွလို့လည်းမရဘူးအဲအဲ့တော့သပိတ်သွလို့လည်းမရဘူးသင်ရနုဘယ်သွားမလဲအဘယ်သွားမလဲဘာကြောင့်လဲမရှိတဲ့တရားကြီးကိုသိလို့မရှိတဲ့တရားကြီးမြင်လို့အဲ့ဒါပရိစ္ဆသမုပ္ပါလဲတဲ့တရားအဲ့တော့ဘုရားကဟောထားတဲ့သတိပဋ္ဌာန်တရား၄ပါးအခုပရိစ္ဆသမုပ္ပါရက်တဲ့တရားဟောတော့ပရိစ္ဆသမုပ္ပါရက်တဲ့တရားရယ်ပရိစ္ဆသမုပ္ပါလွတ်မြောက်သွားတဲ့တရားရယ်ဟောဒီညဘုံမှာဟောသုံးဌာနဟောအဲခုနကတည်းကဟောလိုက်တာပရိစ္ဆသမုပ္ပါလဲတဲ့တရားအခုဟောမှာကပရိစ္ဆသမုပ္ပါရက်တဲ့တရား46နဲ့6နဲ့လုံးလုံးကဥပဇံပရိစ္ဆသမုပ္ပါလဲတဲ့တရားကြီးဖြစ်ခဲ့အပေ၄ပါးပေါ်မှာသိအဲ46နဲ့6နဲ့လုံးလုံးကြောလာတဲ့အချိန်ခါကျတော့တန်ဝေကကြီးဖြစ်ပြီးဥပဇံကရှင်းတန်ဝေကကြီးဖြစ်ပြီးရှင်းတော့တခါတည်းကိုကြောက်လန့်ပြီးကျင့်လာကြောက်လန့်ခြင်းနဲ့တွေ့တာပဲတခါဘုရားဟောထားတဲ့တရားတိုင်းဟာသတိပဋ္ဌာန်တရား၄ပါးကိုလိုက်ဘယ်လိုလိုက်တယ်လဲအဲသတိပဋ္ဌာန်တရားအာနာပါနသတိကိုယူလိုက်ဘယ်လိုယူလိုက်လဲအစ္စတတဏ္ဍာငါတွုံးတဲ့သဘောတွုံးတဲ့သဘောတရားလေးဗဟိတကတွုံးဝင်လာတဲ့သဘောတရားလေးတွုံးတဲ့သဘောတရားကံတဲ့သဘောတရားတွန်နာလေးသိလိုက်တဲ့ကံနာလေးသိလိုက်တဲ့အတိလေးကိုလိုက်တွန်နာလေးသိလိုက်တဲ့ကံနာလေးကိုသိလိုက်တဲ့သိတာပါသိတာလေယုတ်ဤသဘောကိုသိနာကသိတွန်နာကပါလေယုတ်ကံနာကပါလေယုတ်ဝါရောယုတ်သိတဲ့သဘောလေးကတွန်းနေလို့သိလိုက်တဲ့သဘောလေးကနာအဲ့ဒီနာယုတ်နှစ်ပါးတစ်ထပ်ဖြစ်ပြီးတစ်ထပ်ပြတ်တဲ့သဘောလေးကိုသိအဲ့တော့တွန်နာလေးသိလိုက်တဲ့ကံနာလေးသိလိုက်တဲ့တွန်နာလေးသိကံနာလေးသိသိဒါပဲသိတာဘောမကြာကြတော့အောက်ကအမှန်နဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါကျအခုပရိစ္ဆသမုပ္ပါရက်တဲ့တရားဟောတော့မှာနော်ကိုကြာကြာထိုင်မှများလာတော့အောက်ကအမှန်နဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါကျဓာတ်ကြီးလေးပါဖောက်ပြန်တော့အခုလာရောက်တဲ့တရားတော်မတွေအခုတောင်မှတော်တော်ဖောက်ပြန်နေရောခန္ဓာပါခဏခဏပြင်းနေလေအဲဖောက်ပြန်နေပထဝီဓာတ်တဲ့အာဘောဓာတ်တဲ့တေဇောဓာတ်တဲ့ဝါယောဓာတ်တဲ့ဘုရားကဟောထားတဲ့ဓာတ်ကြီးလေးပါပထဝီသဘောကိုလည်းသိရမယ်အာဘောသဘောကိုလည်းသိရမယ်တေဇောသဘောကိုလည်းသိရမယ်တေပထဝီယုတ်အာဘောယုတ်တေဇောယုတ်ဝါယောယုတ်တဲ့ယုတ်ဒီမာဘုတ်ဓာတ်ကြီးလေးပါတဲ့ယုတ်သဘောကိုသိရမယ်တဲ့ယုတ်ဤသဘောကိုလည်းသိရမယ်တဲ့ယုတ်ဤလက္ခဏာသဘာဝကိုလည်းသိရမယ်နာဤသဘောကိုလည်းသိရမယ်တဲ့နာဤလက္ခဏာသဘာဝကိုလည်းသိရမယ်တဲ့ဘုရားဟောအဲလက္ခဏာ၃ပါးရှိနာဤလက္ခဏာယုတ်ဤလက္ခဏာအလုဝိုင်းလက္ခဏာတဲ့လက္ခဏာ၃ပါးတဲ့ဘုရားဟောတာအဲ့တော့ဦးဇင်းတို့လည်းအတိတ်ကမသိကြပါဘူးလက္ခဏာ၃ပါးအမေအဖေတွေကသင်ပေးလို့ဥပုဘ်ဆောင်တဲ့ကအမေအဖေတွေကဘယ်လိုသင်ပေးလဲအနိစ္စပရိတလုံးချဒုက္ခပရိတလုံးချအနတ္တပရိတလုံးချအဲ့ဒါသာသိနေတယ်အဲအနိစ္စဒုက္ခအနတ္တသာဆိုလို့သာကောင်းဆိုလို့သာဒီမှာအမေမိဘကသင်ပေးလို့အနိစ္စဒုက္ခအနတ္တဒီလိုသိနေရတယ်ပရိသာပင်ကောင်းကျေသွားတယ်ဘာမှမဖြစ်ဘူးအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနိစ္စကဘာလဲဒုက္ခကဘာလဲအနတ္တကဘာလဲသိအောင်သိလေသူများသင်ပေးလို့လားအနိစ္စဒုက္ခအနတ္တသိကြတယ်အဲ့ဒီတော့ဥပဇင်အတိတ်ကလာတော့ကလက္ခဏာ၃ပါးလက္ခဏာ၃ပါးလို့ဘုရားကဟောတာလက္ခဏာ၃ပါးရှိတယ်တဲ့ခန္ဓာကြီးကဘယ်လက္ခဏာလေးတဲ့နာမ်လက္ခဏာယုတ်လက္ခဏာအတုပလက္ခဏာတဲ့ဒီလက္ခဏာ၃ပါးပဲရှိတယ်တဲ့မင်းသေချာမြောင်ကြည့်သဘောကိုလိုက်ကြည့်ပါတဲ့ဥပဇင်ကအတိတ်ကမကြည့်ဘူးသဘောကြီးလည်းမသိဘူးလက္ခဏာလည်းမသိဘူးအမေအဖေသင်ပေးတဲ့လက္ခဏာသိတယ်အနိစ္စဒုက္ခအနတ္တအဲ့ဒီအနိစ္စဒုက္ခအနတ္တတော့သိတယ်အဲ့ဒီအနိစ္စဒုက္ခအနတ္တကဘယ်အနိစ္စဘယ်ဒုက္ခလဲတင်ညာအနိစ္စတင်ညာဒုက္ခတင်ညာအနတ္တအဲဒါပဲသိဗကလုံးလေး क्वे သွားရင်အနိစ္စပဲအဲအိုး क्वे သွားရင်အနိစ္စလမ်းသွားလို့ခလုတ်တိုက်လို့နာသွားရင်အာဒုက္ခပါလားဒါသိမသားကြီးတွေသင်ထားလို့လူသေးတယ်ဆိုအော်အနတ္တပဲလို့ဒီလိုမြင်တယ်အဲ့ဒါပါလေပညာအနိစ္စပညာဒုက္ခပညာအနတ္တဒါပဲသိတကယ်သဘာဝလက္ခဏာသဘာဝကိုသိသလားမသိခဲ့နာယီလက္ခဏာယုတ်ဤလက္ခဏာအတုပါဤလက္ခဏာယုတ်ဤသဘောနာဤသဘောအတုပါဤသဘောသဘောတရားတွေကိုမသိခဲ့ဘူးပရမတ်မသိခဲ့ဘူးမရှိတဲ့တရားတွေကိုသွားသိမရှိတဲ့တရားဘယ်တရားလဲတဲ့အဲဘုရားကတော့ဟောထားတဲ့အကြောင်းသတ်တဲ့အကျိုးသတ်တဲ့ဒိဋ္ဌိသတ်တဲ့တဏှာသတ်တဲ့
အဲ့တော့ဒိဋ္ဌိသဗ္ဗုံတဏှာသဗ္ဗုံဒိဋ္ဌိသတ္တဘယ်ဟာလဲတဏှာသတ္တဘယ်ဟာလဲဆိုတာနောက်ကြတော့မှအချင်းချင်းဟောပေါ့မယ်အခုတော့အဲဒီညဘုံမှာအကျိုးသတ္တရားအကြောင်းသတ္တရားလေအကျိုးသတ္တရားကဘယ်တရားလဲအကြောင်းသတ္တရားကဘယ်တရားလဲအဲတရားနှစ်ပါးရှိအကျိုးသတ္တရားကခန္ဓာမှာသတိပဋ္ဌာန်တရားကတော့သတိပဋ္ဌာန်တရားကတော့အကုန်တရားကြီးပါပဲအဲသူတရားမှန်တယ်ငါတရားမှန်တယ်ဒီလိုမဟုတ်ပါဘူးဘုရားကဟောထားတယ်သဘောပေါက်ရင်လောကုတ်တရားတဲ့ဘုရားကဟောထားတယ်အဲ့တော့တရားကတော့အကုန်တရားပဲဘယ်လိုဟောထားလဲဘုရားတရားမြင်တာလည်းတရားကြားတာလည်းတရားနားတာလည်းတရားစားတာလည်းတရားဖြီးတာလည်းတရားသိတာလည်းတရားယူတာတရားပေါက်တာတရားလှမ်းတာတရားထိုင်လိုက်တာတရားအိပ်လိုက်တာတရားအကုန်တရားကြီးပဲဘုရားဟောထားမြင်တာလဲအရှင်ပရမကြားတာလဲအတံပရမနာနာလဲအနံပရမစားတာလဲရတာဤပရမထိတာလဲအတွေ့ပရမသိတာလဲဓမ္မပရမပရမကြည့်ပဲအကုန်တရားကြည့်ပဲအသိရှိကြမယ်ဆိုလို့ရှိရင်ဖြင့်အသိတလုံးအမြတ်ဆုံးဘုရားဟောတာလဲအသိရှိကြမယ်ဆိုလို့ရှိရင်ဖြင့်အမှန်တရားတွေကိုမိစ္ဆာဒိဋ္ဌိကနေပြီးသမာဓိဒိဋ္ဌိအဲပြညာပရမကိုကျွဲလို့ရှိလို့ရှိရင်ဖြင့်အကြောင်းသတ္တရားကိုတတ်လိုက်ပြီးဆိုလို့ရှိရင်အကျိုးသတ္တရားကတော့သောတာပန်ဘယ်တော့မှမဖြစ်အကျောသတရားကိုတတ်နိုင်ပြီဆိုလို့ရှိရင်တော့တာမှဖြစ်ပါလိမ့်မယ်သိတ္တခဏလေးနဲ့မျက်စိနဲ့အခင်းနဲ့ပေါင်းဆောင်လိုက်တဲ့ချိန်ကအသိမှန်ရသွားပြီဆိုရင်အဲ့ဒီအခင်းပေါ်မှာမိစ္ဆာဒိဋ္ဌိကြီးပြုတ်သွားလိမ့်မယ်အသံတစ်ခုပေါ်လာရင်အသံပေါ်မှာလည်းမိစ္ဆာဒိဋ္ဌိပြုတ်သွားလိမ့်မယ်သိတ္တခဏလေးနဲ့အခင်းပေါ်မှာလည်းသိတ္တခဏလေးနဲ့တော့တာပါကြီးတည်နိုင်လေအသံကိုလည်းသိတ္တခဏလေးနဲ့အသံရုပ်ပေါ်မှာအသိရှိကြမယ်ဆိုလို့ရှိရင်အသံပေါ်မှာစိတ်တခဏလေးနဲ့သောတာပန်ကြီးတည်နိုင်တယ်။အနတ်နဲ့နှကောင်းနဲ့ထိမှန်လိုက်တဲ့အချိန်ကအသိရှိကြမယ်ဆိုလို့ရှိရင်အနတ်ရုပ်ပေါ်မှာစိတ်တခဏလေးနဲ့သောတာပန်တည်နိုင်တယ်။လျာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကအသိရှိကြမယ်ဆိုလို့ရှိရင်ယတာဤရုပ်ပေါ်မှာစိတ်တခဏလေးနဲ့သောတာပန်တည်နိုင်တယ်။ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ပေါ်မှာစိတ်တခဏလေးနဲ့အတွေ့ရုပ်ပေါ်မှာသောတာပန်ကြီးတည်နိုင်တယ်။မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာအသိရှိကြမယ်ဆိုလို့ရှိရင်ဖြင့်ဓမ္မရုပ်ပေါ်မှာသိတ္တခဏလေးနဲ့သောတာပန်တည်နိုင်တဲ့အဲ့တော့သောတာပန်တည်နိုင်တဲ့စိတ်တွေမိစ္ဆာဒိဋ္ဌိကနေပြီးသမာဓိဒိဋ္ဌိအခုဟောတော့ပရိစ္ဆသမုပ္ပါယက်တဲ့တရားကိုဟောတော့မယ်အဲ့ဒီတော့ဒကာဒကာမများအခုတရားကတော့သူတရားမှန်နေငါတရားမှန်နေမဟုတ်ဘူးသဘောပေါက်သွားလို့အရေးကြီးတယ်ပညာတ္တမှန်မှပရမမှန်တယ်ပညာတ္တလွဲပြီဆိုရင်ပရမလွဲပါတယ်ပညာတ္တမှန်မှပရမမှန်တယ်ပညာတက်လွယ်သွားပြီဆိုပရမလွယ်ပြီဖယားကဟောထားတယ်နာဤလက္ခဏာယုတ်ဤလက္ခဏာအတုပါဤလက္ခဏာတဲ့ဓာတ်သဘောတဲ့ခန္ဓာသဘောတဲ့အာယု6ပါးတဲ့ဖယားဟောထားတဲ့အလကားတရားတွေလို့ဒီတရားတွေဟာဓာတ်ကြီးလေးပါမြင်တဲ့ဓာတ်သဘောကိုမြင်တဲ့သောတာပါနာဤလက္ခဏာမြင်တဲ့သောတာပါယုတ်ဤလက္ခဏာမြင်တဲ့သောတာပါအတုပါဤလက္ခဏာမြင်တဲ့သောတာပါခန္ဓာ5ပါးမြင်တဲ့သောတာပါအကြောင်းအကျိုးကိုမြင်သွားတဲ့သောတာပန်သောတာပန်ကအများကြီးစိတ်တွေအဲဒါစာထဲမှာဥပဇင်းဟောအတုံးဟောဆရာတော်ကြီးတွေမေးကြည့်တယ်အရှင်ဖျားတို့စာအုပ်ထဲကသောတာပန်ကဘယ်နှမျိုးတော့ရှိပါလဲဗျာဒီကတော့သဘောတည်တာပဲဟာဥက္ကဋ္ဌရေးတဲ့စာထဲကတော့ပါတာပေါ့ပါတဲ့ဘယ်လိုပါလဲဗျာသတ္တခတ်တုံပရမသုလသတ္တခတ်တုံပရမသောတာပန်ကောလံကောလာသောတာပန်ဧကဒီသာသောတာပန်အဲ့၃မျိုးပဲသတိတော်တိတ္တာသောတာပန်မျိုးအားကြီးစိတ်တွေကိုသိတာမိစ္ဆာဒိဋ္ဌိသမာဓိဒိဋ္ဌိဖယားဟောထားတဲ့တရားဟာပြက်ဓာတ်သဘောတဲ့ခန္ဓာသဘောတဲ့ဟိုတဲ့နာဤသဘောတဲ့ရုပ်ဤသဘောတဲ့အတုပါဤသဘောတဲ့အကြောင်းအကျိုးဤသဘောတဲ့ခန္ဓာဤသဘောတဲ့အာယရဏဤသဘောတဲ့အာသောတာပန်นี่အများကြီးပေါ့ဗျာစိတ်လေးမသိရင်ကတော့ဖယ်သိမ့်ကျအဲ့ဒါကြောင့်မလို့ခီးတန်းကဒကာဒကာမတွေသိကလေးတွေသိဖို့ကအရေးကြီးဆုံးအချက်ကဆရာပဲဆရာကလည်းမိစ္ဆာဒိဋ္ဌိအသိမိစ္ဆာသူပြုတ်မိစ္ဆာဒိဋ္ဌိပြုတ်ပြီးတမာဒိဋ္ဌိဖြစ်ပလားဆရာကိုဖမ်းရအတန်ကိုဖမ်းရသူကမိစ္ဆာဒိဋ္ဌိပြုတ်နေပလားတမာဒိဋ္ဌိဖြစ်ပလားအမှန်တရားတွေလားမျက်စိပေါက်ကကာလ၃ပါးဝိမုတ်တိစိတ်ဖြစ်နေပလားကာလ၃ပါးလွတ်မြောက်ပလားတန်ရောစဉ်၃ပါးလွတ်ပလားဒီလိုသိရဒီလိုမှမသိလို့ရှိရင်ဘယ်လိုလုပ်ပြီးတော့ဆရာကလည်းဒိဋ္ဌိလည်းမပြုတ်တပည့်ကပြုတ်ပါဦးဆရာကမှမပြုတ်ဘဲနဲ့တပည့်ကပါပြုတ်ဆ
ဖျားကပြုတ်မှာမြတ်စွာဘုရားကိုလိုမြတ်ကျက်သူဖျားဖြစ်တော့အကုန်လုံးပြရတယ်ယဟန္တာတွေဖြစ်ပုံပဲအဲဒီတော့ဒါကြောင့်မလို့တရားဓမ္မကတိတံကတရားဓမ္မတွေအလင်းအမြန်လောက်ကြအရေးကြီးဆုံးအချက်ကဘာလဲဖျားပဲဖျားမှန်မှသန္တရာကပြနိုင်တယ်ဖျားမှန်းနဲ့တွေ့ရင်သန္တရာချုပ်ကြီးလက်ကြရတယ်ဘာကြောင့်လဲဖျားကလည်းသောတာပန်မဖြစ်ဖျားကလည်းသောတာပန်စိတ်ကိုမသိဖျားကလည်းသရဂံစိတ်ကိုမသိ ဆရာကလည်းသောတာပန်စိတ်ကိုမသိဆရာကလည်းအနာဂံစိတ်ကိုမသိဆရာကလည်းအရဟတမေအရဟတဖို့ရတဲ့စိတ်ကိုလည်းမသိမသိအောင်ဒီဘက်ကိုအဲ့တော့ဥပမာဘာနဲ့ပြောလဲဘယ်ကမွေပဲလေးပေါ့ကြက်ကမွေကြက်ကလေးပေါ့နွားကမွေနွားလေးပေါ့စိတ်ကမွေစိတ်ကလေးပေါ့အဲသဘာဝပြောတယ်အဲ့တော့အရေးကြီးဆုံးအချက်ကဆရာပဲဆရာမှန်နဲ့တွေ့ရင်သန္တရာကပြမယ်အဲ့တော့တရားဓမ္မများအခုလာရောက်တဲ့တရားဓမ္မတွေဖျားကတော့သတိပဋ
But to we dug out of them, Abo and Tama, Tizo and Tama, Wayo and Tama, Taji by the Baba. But we got some at Pogo Jara Tong, then we make any deal. Abo and Tama Pogo Jara Poyon, we just told beer. Tizo and Tama Pogo Jara Pulong, we only Pulaji, Longa Yen and the Pulla Yibi by Yibi and Fear. Wayo and Tama Pogo Jara Kasi in a gentleman, not be going in a gentleman, to make sign a valley, gentleman, fly in a jelly. Fear, Wayo and a man. Ada. Tajama Kuna, I'll get the Garamari, Paya Horda. Did that Giliba, Muji Lizin? Muji Lizong. Muji Lizin had the Baba Kaisi David, Ado, Paya Horda. Tajiliba. Muji Lizin, Ado. Did that Giliba eat the body added with him, Ado, the Garamania. Aku. Can I say Gilihado? A chin lepa. Chin let chin down. แล้วอุศิกิริยาတော့တွန်းနေကန်းနေတွန်းနေကန်းနေသိတယ်တော့ကြာကြာတော့အောက်ကအမှန်နဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါကြတော့ဝေရဏာရီဖြစ်လာဝေရဏာရီဖြစ်လာတော့ဘယ်လိုဖြစ်လာလဲတင်းနာပေါ်လာတော့တင်းနေလို့သွားပြီတင်းတယ်တင်းတယ်လို့ရှိလိုက်ရင်အဲ့ဒါအကျိုးသက်ကြီးအဲ့ဒါမိစ္ဆာဒိဋ္ဌိပြညာကြလွဲသွားမိစ္ဆာဒိဋ္ဌိတင်းတယ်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 ဒီလိုသွားရှိလိုက်ရင်မိစ္
อะคูเนี่ยจ้องเนจ้องเนจ้องเนรู้สิดิอะไตก็เลยจ้องเนรู้สิแกอะคูเนี่ยจ้องเนรู้สิดิอะคูปิสุบปังกาละมาจ้องนามาไม่หลุดเตื้อเลยอนาก็เลยจ้องเลยอ๋อกาละต้องมาไม่หลุดไอ้တော့อไตกาละตรงอ่ะตีละได้อติฤทธิ์นี่ไปตั้วติตินาปอรอตินเนรู้สิดิตินเนรู้สุละอโจตัตเตยอโจตัตเตยอโจตัตเตยก็တင်နာပေါ်လို့တင်းတယ်လို့ရှုတယ်စေတောင်းနာပေါ်လို့တောင်းတယ်လို့ရှုတယ်စေထုံနာပေါ်လို့ထုံတယ်လို့ရှုတယ်စေအောင်းနာပေါ်လို့အောင်းတယ်လို့ရှုတယ်စေကြိုက်ချာပေါ်လို့ကြိုက်တယ်လို့ရှုတယ်စေကြိုက်တယ်ကြိုက်တယ်လို့ရှုတယ်စေချမ်းသာတာပေါ်လို့ချမ်းသာတယ်ချမ်းသာတယ်လို့ရှုတယ်စေအဲဆင်းရဲတာပေါ်လို့ဆင်းရဲတယ်လို့ရှုတယ်စေတွန်းတာပေါ်လို့တွန်းတယ်လို့ရှုတယ်စေကံနာပေါ်လို့ကံနဲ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 ့လို့ရှုတယ်စေအဲ့ဒါအကျိုးသတ်တရားအဲ့ဒီအကျိုးသတ်တရားကဒါကြောင့်မလို့အကျိုးသတ်တရားတဲ့အကျောင်းသတ်တရားတဲ့အကျိုးသတ်တရားကဘာတရားလဲတဲ့အဲတင်နာပေါ်လို့တင်းတယ်လို့ရှုတယ်မျက်စိကမြင်လိုက်တဲ့အချိန်ခါဘာကိုရှုလဲအကျောင်းကိုမသတ်လိုက်ပါပဲနဲ့အကျိုးကိုသွားသတ်လိုက်ရင်ဘယ်လိုရှုလိုက်လဲမျက်စိကြီးကိုရှုတယ်ဓမ္မသဘောကြီးကိုရှုတယ်ဘယ်လိုရှုလဲမြင်တယ်မြင်တယ်မြင်တယ်အတန်တစ်ခုကြားလိုက်တဲ့အချိန်ခါအတန်ဤရုပ်ကအကျောင်းတရားနားကကြားတဲ့သဘောတရားအကျိုးတရားနံခံစားတဲ့သဘောတရားကရုပ်အကြောင်းခံပြီးမှနံကအကျိုးရူးခံစားတဲ့သဘောတရားအကြောင်းကိုမသတ်ပါပဲနဲ့ဘာကိုသွားတတ်တဲ့တဲ့အသံတစ်ခုပေါ်လာမှနားကကြားရတဲ့သဘောတရားကြားတာကြားတယ်ကြားတယ်ကြားတယ်လို့သွားတတ်ရင်အကျိုးတရားအကျိုးသတ်ချင်မိစ္ဆာဒိဋ္ဌိဒုက္ခမောဒုက္ခဖြစ်ဒုက္ခသမုဒိယဖြစ်ဘုရားကဟောထားတယ်ဒုက္ခသမုဒိယခြုံငင်းရမယ်အခုတော့မဖြစ်ဘူးဒုက္ခမောဒုက္ခတိုင်းတဲ့မြစီပေါက်ကနေပြီးမြင်နေမြင်နေလို့ရှုလိုက်တာအကျိုးသတ်တရားကြားတယ်ကြားတယ်လို့ရှုလိုက်တာအကျိုးသတ်တရားနာနေနာနေလို့ရှုလိုက်တာအကျိုးသတ်တရားစားစားတယ်လို့ရှုလိုက်တာအကျိုးသတ်တရားထိထိတယ်လို့ရှုလိုက်တာအကျိုးသတ်တရားသိသိတယ်လို့ရှုလိုက်တာအကျိုးသတ်တရားလမ်းတယ်လမ်းတယ်လို့ရှုလိုက်တာအကျိုးသတ်တရားဒါတွေအကျိုးသတ်တရားအဲ့ဒါပါလေတဲ့အကျိုးသတ်တရားအဲ့ဒီအကျိုးသတ်တရားကဒကာဒကမများဘာတရားလဲတဲ့ဥပမာပြောပြ
အကျိုးသားတရားကတောမဟုတ်ဆိုတယောက်တောရဲလေရင်ငယ်ဆိုင်စဖုဘရပြစ်တာပေါ့ဗျာဆိုတာတောမဟုတ်ဆိုတာတော်တဲ့ကြတဲ့အချိန်ခါကျဘာဘွားတွေ့လဲတဲ့တောခွေးတကောင်နဲ့တွေ့တောခွေးတကောင်နဲ့တွေ့လိုက်တဲ့အချိန်ခါဒူးလေးနဲ့ဟိုသူကတခါတည်းကြောနောက်ကမြားဘူးတဲ့ကမြားနှုတ်တဲ့ပြီးတော့ဒူးလေးပေါ်တင်ပြီးခွေးတောခွေးကြီးကိုပြဲလိုက်တောခွေးကြီးပြဲလိုက်တော့တခါတည်းတောခွေးခေါင်းပေါ်ကနေပြီးတော့မြားကဒေါင်းဆိုကြော်ထွက်သွားကြော်ထွက်သွားတော့တခါတည်းခွေးကဘယ်လိုက်ကြိုက်တယ်တော့မုတ်ဆိုးမကြိုက်ဘူးကမုတ်ဆိုးလွတ်လိုက်တဲ့မြားကိုကြောပြေးညလိုက်ကြိုက်အဲ့တော့မုတ်ဆိုးကတခါအစ်တဖန်ပြန်ပြီးတော့တခါကျူးလေးပေါ်ညတင်ပြီးတခါခွေးပြစ်ပြန်တယ်ခွေးကောင်းပေါ်ကကြော်သွားတယ်ခွေးကလည်းညလိုက်ကြိုက်မုတ်ဆိုးမကြိုက်နောက်တခါကျူးလေးနဲ့တခါပြန်ပြီးတော့မုတ်ဆိုးကတခါပြန်တင်ပြန်တင်ပြီးတော့တခါခွေးကြီးပြိတ်ဟာခွေးကြီးမှားမှာရောဗျာခွေးကြီးမှားပြီးတော့အဲ့တော့ခွေးသေးပါရောဗျာသေးတာအဲ့တော့ဒီခွေးကြီးမုတ်ဆိုးပြစ်လိုက်တဲ့ညာကိုအเจ้าကိုမသတ်ပါပဲနဲ့အဲမုတ်ဆိုးကိုကြိုက်မသတ်ပါပဲနဲ့မုတ်ဆိုးပေမဒီညာလာညာရံကိုအေးရမယ်တရားကိုအเจ้าကိုမသတ်ပါပဲနဲ့မုတ်ဆိုးလွတ်လိုက်တဲ့ညာကိုလိုက်လိုက်ပြီးကြိုက်တော့ဘာဖြစ်တယ်လဲတဲ့ခွေးဟာအကျိုးသတ်တရားကဘာတရားလဲတဲ့ခွေးသေးတယ်တရားခွေးသေးပြီညာနဲ့ပြစ်လိုက်ပြီအဲ့ဒီတော့အတိတ်ကာလတုန်းကတင်းတယ်လို့သိကြတယ်အခုပြစ္ဆုတ်ပံကာလလည်းတင်းတယ်လို့သိကြမည်အခုပြစ္ဆုတ်ပံကာလမှာခန္ဓာ၅ပါးယုံနာယုံနာမှာမသိလို့တင်းတာကြီးသိရင်မရှိတရားကြီးသိနေကြမည်တင်းတယ်လို့သိလိုက်လို့ရှိရင်အနာဂတ်လည်းအခုပြစ္ဆုတ်ပံကာလမှာမလွတ်လို့ရှိရင်တင်းတာကြီးအတိတ်ကလည်းတင်းနေတယ်အခုပြစ္ဆုတ်ပံလည်းတင်းတယ်အနာဂတ်လည်းတင်းလေဦးဟောအတိတ်ကလည်းဥပါဒံခန္ဓာဖြစ်ခဲ့တယ်အခုပြစ္ဆုတ်ပံလည်းဥပါဒံခန္ဓာပဲအနာဂတ်လည်းဥပါဒံခန္ဓာပဲဟောသံယောဇဉ်ပုံမှာလွတ်လို့ဥပါဒံခန္ဓာ၅ပါးဖြစ်အဲအဲ့တော့အတိတ်ကလည်းပူတယ်လို့သိတယ်အခုလည်းပူတယ်လို့သိတော့အနာကလည်းပူတယ်လို့သိအောင်မအတိတ်ကထုံတယ်ရှင်တယ်အောက်နဲ့လုံတယ်ရွာတယ်ရားတယ်ဆင်းရဲတယ်ရှမ်းလာတယ်လို့သိတယ်အခုလည်းပြစ်ဆုံးပါဒါသိတော့အနာကလည်းဒီလိုသိလေဦးမလွတ်ပါဘူးဒါကငါးဘောက်ကနေပြီးတော့အာယုံကအာယုံ၆နဲ့တက်ခဲ့လိုက်တဲ့အချိန်ကအတိတ်ကလည်းမျက်စိကမြင်ခဲ့အခုလည်းမြင်တော့အနာကမြင်လေအောင်မအတိတ်ကနားကရှားခဲ့အခုလည်းအတန်တစ်ခုပေါ်လာနားကရှားတော့အခုပြစ္ဆုတ်ပံကာလကြားလို့ရှင်အနာကလည်းကြားရအောင်အတိတ်ကာလတုန်းကစားခဲ့တယ်အခုလည်းစားတော့စားတယ်လို့သိတော့အနာကလည်းစားတယ်လို့သိလိမ့်ဦးအတိတ်ကလည်းထိခဲ့တယ်အခုလည်းထိတယ်လို့သိတော့အနာကလည်းထိတယ်လို့သိတယ်တန်ရောစဉ်သုံးပါမလို့ခန္ဓာ၅ပါးအတိတ်ကာလပြစ္ဆုတ်ပံကာလအနာကကာလကာလသုံးပါးတန်ရောစဉ်သုံးပါးညှိတွဲနေအဲ့ဒါအကျိုးသတ်တရားကဲအကျိုးသတ်တရားရဲ့အကျောင်းသတ်တရားရဲ့တဲ့ကဲအခုဝေဒနာပေါ်မှာတင်းနေတောက်နေထုံနေကျင်နေအောင်နေပူနေအေးနေလှုပ်နေရွာနေလို့ဒီလိုရှုလိုက်လို့ဒီလိုသိပြီဆိုလို့ချင်းအဲ့ဒါအကျိုးသတ်တရားအဲ့ဒီတော့အာနာပါနသတိကိုယူလိုက်တဲ့ပုဂ္ဂိုလ်ဟာအစ္ဆတသဏ္ဍာန်ကတွန်းနေကန်းနေတွန်းနေကန်းနေတွန်းနေသဘောလေးကန်းနေသဘောလေးပရမတ်ကိုအာရုံပြုရုပ်ဤလက္ခဏာရုပ်ဤသဘောကဘာလဲတွန်းနေသဘောကန်းနေသဘောဝါယောရုပ်ဤသဘောတရားတွန်းနေကန်းနေသူသဘောကဒါပဲငြိဝိပီပြားတယ်လှုပ်ရှားတယ်မြင်ဝိပီပြားပြီးတော့ထောက်ခံပေးတယ်ရုပ်ဤဝါရောရုပ်ဤသဘောကအဲ့ဒီသဘောလေးကိုတခါတည်းသိတယ်သိတော့အောက်ကအမားနဲ့ကိုယ်နဲ့တွေးလိုက်တဲ့အချိန်ခါကျတော့ဝေဒနာဖြစ်လာဝေဒနာဖြစ်လာတော့အကျိုးတရားရဲ့အကြောင်းတရားရဲ့အကြောင်းကိုသားလိုက်ဘယ်လိုသားလိုက်လဲပြစ္ဆုတ်ပံပေါ်လာတဲ့ရုပ်နာဟာဖြင့်ဘာလဲတဲ့မဟာဘုတ်စက်ကြီးလေးပါရုပ်ဝေဒနာတွေဖြစ်လာတယ်နာငါကောသိရတာဝေဒနာခန္ဓာဖြစ်တယ်ဝေရณะခန္ဓာဖြစ်လာတော့ဩဝေရณะခန္ဓာပါလားဘုရားဟောတာတဲ့ယူဘက်ခန္ဓာဝေရณะခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာဉာဏ်ခန္ဓာ၄ပါးယုတ်ရခန္ဓာ၅ပါးယုတ်နာ၂ပါးတာရှိအဲဒါဉာဏ်ယုတ်၂ပါးတစ်ခါပြီးဖြစ်လာတာသိလိုက်သိလိုက်တဲ့ဉာဏ်နဲ့ယုတ်နဲ့ဖြစ်လာတော့ဩဝေရณะခန္ဓာပဲနာဝေရณะခန္ဓာပါလေသူ့ဘောကိုလိုက်ကြည့်ဝေရณะဘောကနေပြီသူ့ဘောလိုက်ကြည့်လိုက်တော့ဝေရณะခန္ဓာခံစားခြင်းလက္ခဏာသဘာဝနာငါသာတဲ့အဲ့တော့မှတင်းနာပေါ်တဲ့ဥစ္စာနာနာသွားသိလေတပြစ္ဆုတ်ပံအကြောင်းကျိုးကိုပြစ္ဆုတ်ပံဝေရဏနာခံစားခြင်းပြစ္ဆုတ်ပံတဲ့တယ်လေခံစားတာကိုနာသိလို့နာအကြောင်းကျိုးအကျိုးအကြောင်းကျိုးဖြစ်အကြောင်းကျိုးဖြစ်နေတော့ဝေရณะခန္ဓာဖြစ်နေတော့ဝေရဏကိုနာတာမရှိဘဲနဲ့ဘာကိုရှိတယ်လဲတဲ့ဩကျุလိုက်ပြီအကြောင်းတရားအကျိုးတရားပရိစ္ဆသမုပ္ပါရအောင်ရှိလိုက်ဘယ်လိုရှိလိုက်တယ်လဲဩ
တင်းနာပေါ်လာတော့တင်းနေလို့မရှိဘူးအကျိုးတရားကိုမရှိဘူးတင်းနာမရှိဘူးနဲ့ဘာရှိလဲတဲ့ဝိပဿနာညာဝိပဿနာစိတ်နဲ့ယုံနာကိုရှိပါဩဖောက်ပြန်နဲ့ယုတ်ဝေဒနာပါလားလို့ဒီလိုရှိတင်းနာကိုပေါ်လာတင်းနေလို့မသိဘူးဝိပဿနာညာဝိပဿနာစိတ်နဲ့တင်းနာပေါ်တော့တင်းနာမရှိဘဲနဲ့ဖောက်ပြန်နဲ့ယုတ်ဝေဒနာပဲလို့ဒီလိုသိကြဖောက်ပြန်နဲ့ယုတ်ဝေဒနာကိုဒီလိုသိလိုက်တော့ဖောက်ပြန်တဲ့သဘောတရားလေးကိုသိလိုက်တာကရုပ်ကိုပိုင်းခြားပြီးတဲ့စိတ်။နောက်စိတ်ကလေးကဝေရဏဝေရဏခန္ဓာကိုသိလိုက်တာကနာမ်ကိုပိုင်းခြားပြီးတဲ့စိတ်။ဝိပဿနာညာဝိပဿနာစိတ်နဲ့ဒီလိုသိမှရုပ်ကိုပိုင်းခြားပြီးမှနာမ်ကိုပိုင်းခြားပြီးမှရုပ်နဲ့နာမ်နဲ့သမဂံတွဲရှိမှ။အဲဒါဇတိလေးပါဖောက်ပြန်လာတဲ့အချိန်ခါမှာတင်းနာပေါ်လာလဲဘာရှိလဲတဲ့။ဖောက်ပြန်တဲ့ရုပ်ဝေရဏပါလားလို့ဒါတခုလေးရှိတာဒါလေးသိတာ။သမားလေးဥဆောင်မှုဒါလေးသိ။တင်းနာပေါ်လဲဖောက်ပြန်တဲ့ယုတ်ဝေဒနာသုံးနာပေါ်လဲဖောက်ပြန်တဲ့ယုတ်ဝေဒနာအောက်နာပေါ်လဲဖောက်ပြန်တဲ့ယုတ်ဝေဒနာအဲ့ဒီလိုဝေဒနာကိုဖောက်ပြန်တဲ့ယုတ်ဝေဒနာလက်ဥတော့အတိတ်ကကဘာလာဇန်းတဲ့တဲ့ပြည့်တဲ့စိတ်တွေကိုပြည့်တဲ့စိတ်တွေကိုဒီစိတ်ကအကုသို့စိတ်နောက်ကဝိပဿနာညာဝိပဿနာမက်ဆေ့ဒီစိတ်အကုသို့ဖြစ်မဲ့စိတ်ကိုနောက်ကမက်ဆေ့ကတတ်တယ်ဆိုတော့ဘယ်လိုတတ်ဖို့တတ်လိမ့်တင်ကမက်ဆိုတာဘယ်လိုဟာလဲဆိုတော့ပြောပြစိတ်ဒီမှာလည်းဝိပဿနာကျင့်တဲ့ပုံစံကိုပြောပါလိမ့်မယ်။အဲဒါစိတ်စိတ်နောက်စိတ်ဘုရားကစိတ်ပဲဟောတယ်။လက်ဥတော့ကကဘာလာသားကျက်တဲ့ကသိတဲ့စိတ်ကတင်ကဘာဟန်တင်ကမဲ့တယ်။မဲ့ဆိုတဲ့ဥစ္စာမေ့မော်ပြီးမျောနေတာမဟုတ်ဘူး။ကိလေသာတတ်တယ်။အယုမအမမားကိုတတ်တာ။တဏှာကိုတတ်တာ။အဲဒါမဲ့ဆိုတာမေ့ကောင်းတဲ့တရားမျိုးမဟုတ်ဘူး။နတ်ပြည်သွားတယ်လည်းအသိမြမ20သွားတယ်လည်းအသိနိဗ္ဗာန်သွားတယ်လည်းအသိနဲ့သွားတာ။အသိမရှိတော့ဘူးဆိုတော့အဲ့တော့တခြင်းကမဲ့ဆိုတာပြန်လာတဲ့လက်ဦးတော်ကတော့တမာရီအချိန်ကနေတော့ဝေဒနာပြင်းထန်လာတဲ့အချိန်ကတင်းလာတယ်တင်းတယ်လို့လုံးစိတ်ကြီးကပွားတယ်လက်ဦးစိတ်ကလေးကတင်းတယ်လို့ပြောလိုက်တာအပေလေးကပွားမယ်ကြားမယ်စိတ်အတုတို့စိတ်အဲ့ဒီတင်းတယ်လို့ပြောတဲ့စိတ်အဲ့ဒီတင်းတယ်စိတ်ကနေပြီးတော့ညံ့ညံ့ပြောင်းပလိုက်ရုံနာမရုပ်စင်နာဖြစ်တယ်လို့ပြောင်းပလိုက်ဘယ်လိုပြောင်းလဲနဲ့တင်းနာမဟုတ်ပါဘူးကကဘာလာတန်းပြည့်တယ်အမင်းမရှိတဲ့ဟာကြီးကိုမင်းသိတာသိတာကဘာလဲဖောက်ပြန်နေရုပ်ဝေဒနာပဲဒါတည်းကနာယုတ်နှစ်ပါးကိုတွဲပြီးတင်းတယ်ဆိုတဲ့စိတ်ပယ်လိုက်ဆုံးအတုတို့စိတ်နောက်ကရုပ်နာနဲ့ဆက်ပလိုက်မက်စ်အဲအဲ့ဒါဘာလဲတဲ့ငါဆုံးတယ်ငါကအယူမအမှမပြောက်တယ်အဲ့ဒါငါမက်တယ်ဒီစိတ်ကအတုတို့စိတ်ကတင်းနေတောက်နေထုံနေကျင်းနေအောင်နေပူတယ်အေးတယ်လှုပ်တယ်ရွတယ်ကျင်းတယ်ခြားလာတယ်အဲ့ဒါအတုတို့စိတ်အဲ့ဒီစိတ်ကြီးမဖြစ်မပြတ်ပဲနဲ့အဲ့ဒီစိတ်ဖြစ်လာပြီးတော့မြင်ရမဟုတ်ပါဘူးကမရှိတဲ့တရားကြီးရှိတဲ့တရားကဖောက်ပြန်နေတဲ့ရုပ်ဝေဒနာပဲဒီလိုတိတ်ကရုပ်စိတ်နဲ့ဖြစ်တယ်အဲ့ဒါပါလေတဲ့ဝိပဿနာညာဝိပဿနာစိတ်နဲ့သိတဲ့စိတ်အဲ့ဒီလိုသိလိုက်ပြီဆိုရင်ဝေဒနာတဏှာရတယ်ဝေဒနာတဏှာမဟုတ်တော့ဘူးဝေဒနာပဲပြိဿသမုပ္ပါရတယ်ဘယ်လိုရတယ်လဲတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ဒီလိုသိတာဝေဒနာပေါ်မှာဒေနာပေါ်လဲဖောက်ပြန်နေရုပ်ဝေဒနာသုံးနာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာ၊ကျင်းနာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာ၊ကြိုက်လာတာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာ၊ပြတ်လာတာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာ၊ထွေးပြီးပြလာလဲဖောက်ပြန်တဲ့ရုပ်ဝေဒနာ၊ပူလာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာ၊အေးလာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာ၊တွန်းနာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာ၊ကန်နာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာအစ္စတတဏ္ဏကမဟာဘုရားကြီးလေးပါဘောကရုပ်ရှင်းနာရှင်းကိုသမာဓိပြည့်ပြသွားတယ်။ရုပ်နာအမှန်မြင်သွားပြီ။ဟောမိစ္ဆာဒိဋ္ဌိကနေပြီးသမာဓိဖြစ်သွားဘယ်လိုဖြစ်သွားလဲအေကောဓမောတခုကြီးတဲ့ကမှတည်ပြီးဘာတည်ကြလဲတဲ့ဟောက်ပြန်နဲ့ရုပ်ဝေဒနာပဲလို့ဒါတခုလည်းရှိတော့နာအဲဒီလိုသိတဲ့ယုံနာနှစ်ပါးတွေ့သိလိုက်ယုံနာနှစ်ပါးတွေ့ပြီးတော့ဗဟိတအာယုံကအာယုံဆောင်နဲ့တက်ခဲ့လိုက်တဲ့အချိန်ခါကျတော့ဘာသိလဲတဲ့အစ္ဆတသဏ္ဏကဖောက်ပြန်နဲ့ရုပ်ဝေဒနာရုပ်ကိုလည်းပိုင်းခြားလိုက်တယ်နာမ်ကိုလည်းပိုင်းခြားပေးထားတယ်ယုံနာနှစ်ပါးတွေ့သိကြတော့ဟောဒီမှာဘာသိကြတဲ့လက္ခဏာ၃ပါးမြင်လားဩမြင်လိုက်တဲ့ဥစ္စာကြကြအတူပါကြီးဒီလူကြီးကဘာမှသိတတ်တဲ့တရားမရှိဘူး။ဒီပေါက်ပြန်တဲ့သဘောတရားရဲ့ခံစားတတ်တဲ့သဘောရဲ့ဉာဏ်ကိုဥသိနေပါလား။မြင်တာကတော့ဒါကြောင့်ယောက်ျားမဟုတ်မိန်းမရောအယုံးကြီးအပုပ်ကြီးအတိုးကြီးဘာမှမဟုတ်ဘူး။ဒါကြအတူပါလက္ခဏာ။ဒီပေါ်ဥသိနေတာကဖောက်ပြန်တဲ့သဘောတရားရဲ့ခံစားတဲ့သဘောတရားဉာဏ်ကိုဥသိနေပါလား။အော်ဖောက်ပြန်တာကလည်းသူသဘောသူဖောက်ပြန်တယ်။ခံစားတာကလည်းသူသဘောသူခံစားတယ်။မြင်တာအတူပါကြီးကလည်းသူသဘောတော်သုံးခံတာကွဲပါရဲ့။ဉာဏ်အကြောင်းကိုအကျိုးကျိုးကြောင့်နာအကျိုးကာလသုံးပါးနဲ့မြင်ပါရဲ့။အေးဒီခန္ဓာဘဝကနေပြီးတော့ဝိပဿနာညာဝိပဿနာသိအဲဒီလိုမြင်လိုက်တဲ့အချိန်ခါမှာ
ဗဟိယကြပြန်လို့လည်းဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့မဟာဘုရားကြီးလေးပါဘောကဝိပဿနာညာဝိပဿနာသိနေသိရှောင်းလို့ရတယ်ဒီသိနေနောက်သိသိနေနောက်သိတော့အဲတပင်ကဗဟာနဲ့ဝိသံပနာတမုတ်စီတာဒီလိုသာသမားကြီးပြောကြတပင်ကဆိုတာဘယ်လိုစိတ်လဲဝိသံပနာဆိုတာဘယ်လိုစိတ်လဲမမုတ်စီတာဆိုတာဘယ်လိုစိတ်လဲသာလို့အဲဝိသံပနာတပင်ကဗဟာနဲ့တဲ့ငါဆိုစိတ်စိတ်ကလေးအတုတို့စိတ်ဖြစ်သွားနောက်ကမက်တုတို့စိတ်ကနေပြီးတော့လုံနိုင်တဲ့တပည့်စိတ်ဖြစ်တာအဲ့ဒီစိတ်အတုတို့စိတ်ပဲအဲ့ဒါတပင်ကမက်ပေါ့ဝိညာဉ်ပနာဆိုတဲ့ဥစ္စာပါလေတဲ့စိတ်စိတ်နောက်စိတ်စိတ်နောက်စိတ်တခါတည်းကိုတခါတည်းဖြစ်ခွင့်မရအောင်လည်းလိုက်အဲလိုက်အဲ့တော့ဒါအခုပရိစ္ဆာသမုပ္ပါတရားရက်တဲ့တရားကိုဟောနေတာနော်အစ္ဆတသံဃာမဟာဘုရားကြီးလေးပါဘောကနေပြီးတော့တင်းနေဆိုတဲ့စိတ်ကြောင်နေဆိုတဲ့စိတ်ထုံနေဆိုတဲ့စိတ်ကြိုက်တယ်ဆိုတဲ့စိတ်ကြက်တယ်ဆိုတဲ့စိတ်ချွေးကြတယ်ဆိုတဲ့စိတ်ပူတယ်ဆိုတဲ့စိတ်အေးတယ်ဆိုတဲ့စိတ်ဆင်းရဲတယ်ဆိုတဲ့စိတ်ချမ်းသာတယ်ဆိုတဲ့စိတ်လှုပ်တယ်ဆိုတဲ့စိတ်ရားတယ်ဆိုတဲ့စိတ်အဲ့ဒီမျိုးရှိတော့စိတ်ကတင်ခါတော့ရုပ်ကိုဇက်ကြီးလေးပါဘောကဝေဒနာပညာလို့ပြီးဝေဒနာပညာဖြစ်တယ်ဘာလို့ဖြစ်တယ်လဲဝေဒနာပညာလို့ပြီးဝေဒနာပညာဖြစ်တယ်ဘာကြောင့်ပညာဖြစ်လဲရုပ်စင်နံစိတ်ကိုတွေ့ကြတယ်မရှိတဲ့တရားကိုပယ်လိုက်ဘယ်လိုပယ်သလဲတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာပဲသင်္နာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာထုံနာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာကြိုက်တာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာကြက်တာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာပူတာပေါ်လဲဖောက်ပြန်တဲ့ရုပ်ဝေဒနာအဲ့ဒါပဲသိကြတယ်တလုံးနဲ့သိကြတယ်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲသိကြတယ်နာယုနှစ်ပါးတွေ့သိကြတယ်တွေ့သိကြတော့ဗိဓါကြပြန်တော့အာယုငါအာယုဆောင်နဲ့တက်ခဲ့လိုက်အသင်းတစ်ခုပေါ်လာတယ်အော်ဟုတ်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲဒါပဲသိတော့အတန်တခုပေါ်လာလဲဖောက်ပြန်တဲ့ရုပ်ဝေဒနာအနန္တခုပေါ်လာလဲဖောက်ပြန်တဲ့ရုပ်ဝေဒနာယာသာစာကိုင်းမှာလဲဖောက်ပြန်တဲ့ရုပ်ဝေဒနာအတွေ့ခြိကိုင်းမှာလဲဖောက်ပြန်တဲ့ရုပ်ဝေဒနာဓမ္မခြိကိုင်းမှာလဲဖောက်ပြန်တဲ့ရုပ်ဝေဒနာသဘောကလုံးမှာဘာရှိတော့လဲရုပ်နာတာရှိတော့လဲဖောက်ပြန်တဲ့ရုပ်ဝေဒနာရုပ်နဲ့နာနဲ့တွဲပြီးသားတယ်မျက်စိနဲ့မြင်လိုက်တဲ့အချိန်ကမှစိတ်တသင်္ခါရတွေချုပ်ပါပြီဗျာအဲဘယ်လိုစိတ်တသင်္ခါရချုပ်လဲတဲ့မျက်စိပေါက်ကနေပြီးတော့ဖောက်ပြန်တဲ့ရုပ်ဝေဒနာတစ်ခုတည်းရှိတော့တယ်မိမစိတ်လည်းမဖြစ်တော့ဘူးယောက်ျားစိတ်လည်းမဖြစ်တော့ဘူးခွေးစိတ်လည်းမဖြစ်တော့ဘူးဝက်စိတ်လည်းမဖြစ်တော့ဘူးကျက်စိတ်လည်းမဖြစ်တော့ဘူးရေစိတ်ငါးစိတ်သင်္ဘောစိတ်ကာစိတ်အိမ်စိတ်သမီးစိတ်သားစိတ်မဖြစ်တော့ဘူးဖောက်ပြန်တဲ့သဘောတရားဖောက်ပြန်တဲ့ရုပ်ဝေဒနာဒါပဲရှိတော့မျက်စိပေါက်ကစိတ်တသင်္ခါရချုပ်ဝေဒနာတွေရပြီဘယ်ပေါ်ရတယ်လဲယုံနာပေါ်ကိုရနေတာအဲစိတ်ဝေဒနာကလဲနေတာမဟုတ်ဘူးစိတ်ကလည်းအဲ့ဒီတော့မြုပ်စိတ်နာစိတ်ပေါ်ကိုရနေပြီအဲ့ဒါဝေဒနာတဏှာမကုတော့အဲ့ဒါမျက်စိဝေဒနာကနေဒီဒုက္ခဝေဒနာကတဏှာမကုတော့ဘာကိုမကုတာလဲတဲ့ရုပ်စိတ်ဖောက်ပြန်တဲ့ရုပ်ဝေဒနာကိုဖောက်ပြန်တဲ့သဘောသိလိုက်လို့ဘာဟာဖောက်ပြန်တယ်လဲအစင်းသဘောကဖောက်ပြန်တယ်မျက်စိသဘောကလည်းဖောက်ပြန်တယ်နာငါလည်းဘာသိလဲရုပ်ရုပ်ချင်းပေါင်းစုံလိုက်တဲ့ဒီလုံးနံတရားဝေဒနာခံစားလိုက်တဲ့ဝေဒနာဝေဒနာခံတာအဲ့ဒီတော့မျက်စိပေါက်ကလည်းဖောက်ပြန်တဲ့ရုပ်ဝေဒနာဒါပဲဒီတလောကလုံးပါရှိတော့လဲနားပေါက်ကလည်းဖောက်ပြန်တဲ့ရုပ်ဝေဒနာခွေသားမဲဝက်သားမဲဘဲသားမဲကြက်သားမဲလေးမျိုးသားမဲဒကမအသားမဲဒကာသားမဲမရှိတော့ဘူးအတန်တစ်ခုပေါ်လာလဲဖောက်ပြန်တဲ့ရုပ်ဝေဒနာအနတ်တစ်ခုပေါ်လာလဲမွေးတဲ့သင်တဲ့ကြိုင်းလဲအဲပုတ်စောနာနဲ့ချင်းစောနာနဲ့လို့မရှိတော့ဘူးအနတ်တစ်ခုဘာပဲပေါ်ပေါ်ဖောက်ပြန်တဲ့ရုပ်ဝေဒနာစိတ်ကသင်္ခါရချုပ်လျာနေရာသာနဲ့စားလိုက်တဲ့အချိန်ကချိုးတဲ့ခြင်းနဲ့ငါနဲ့စက်တဲ့ပူတဲ့ခါတယ်လို့ဒီစိတ်တွေမဖြစ်တော့ဘူးဖောက်ပြန်တဲ့ရုပ်ဝေဒနာအခုလည်းပဲရှိတော့ဟောရက်သွားပြီးစိတ်တတ်တဲ့ခါတော့ကိုယ်နဲ့အတွေ့နဲ့ဒီမှန်လိုက်တဲ့အချိန်ကလည်းတင်းနဲ့တောက်နဲ့ထုံနဲ့ကျင်နဲ့အောင့်နဲ့မရှိဘူးမနှောနဲ့ဓမ္မနဲ့ပေါ့ဆောင်လိုက်တဲ့ချက်ကောင်းတယ်မကောင်းတယ်လို့မရှိတော့ဘူးသာသာပြေမြင်တော့ဖောက်ပြန်တဲ့သဘောတရားကြားတာလည်းဖောက်ပြန်တဲ့သဘောတရားအပန်းကိုလည်းဖောက်ပြန်တဲ့သဘောတရားအနံ့ကိုလည်းဖောက်ပြန်တဲ့သဘောတရားရသာဤရုပ်ကိုလည်းဖောက်ပြန်တဲ့သဘောတရားအတွေ့ရုပ်ကိုလည်းဖောက်ပြန်တဲ့သဘောတရားဓမ္မရုပ်ကိုလည်းဖောက်ပြန်တဲ့သဘောတရားယူရာလည်းဖောက်ပြန်တဲ့သဘောတရားပေါက်လိုက်တာလည်းဖောက်ပြန်တဲ့သဘောတရားလှမ်းလိုက်တာလည်းဖောက်ပြန်တဲ့ရုပ်ဝေဒနာဒါပဲရှိတော့ဖောက်ပြန်တဲ့သဘောတရားရုပ်ဖောက်ပြန်တဲ့ရုပ်ဝေဒနာဒါတစ်ခုတည်းပဲရှိတော့ညာနဲ့ရုပ်နဲ့တွဲတက်ပြီးရဲ့အဲ့ဒီလိုတွဲပြနေတော့ပါလေတဲ့ပရိစ္ဆာသမုပ္ပါရပ်ပါကြီးအဲ့ဒါပရိစ္ဆာသမုပ္ပါရက်တဲ့တရားစကား၆ပောက်ကရက်နေပြီပရိစ္ဆာသမုပ္ပါမနေတော့ဘူးရက်နေတယ်အဲပရိစ္ဆာသမုပ္ပါရက်နေပြီတဲ့အေကောသမောဒီပေါ်ပြီးလားပရိစ္ဆာသမုပ္ပါတော့ရက်ပြီတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာကိုတခုတည်းသိထားတာကို
ya ni pi paraisa thamoba daga 6 paw ga ayu 6 paw vipadana nyan vipadana tain ya paraisa thamoba yat ba yi ya yat do de paraisa thamoba lut ja aw so de paraisa thamoba be lo lut ma le de la u a phi phaw pyan ne yu vedana ye lo thi lo ti vedana ti lai do vedana bi sit chang pi tamari phit la ma aw vedana ga ni sit chang lai um ma phaw pyan ne yu vedana naw pai naw sit ga ni lo လုံးစိတ်ကသိရတာကဖောက်ပြန်တဲ့ရုပ်ကိုသိနောက်စိတ်ကဝေဒနာသိတဲ့နာမ်ကိုသိအဲ့တော့ဖောက်ပြန်တဲ့ရုပ်ဝေဒနာကနေပြီးတော့ပရိစ္ဆသမုပ္ပါဒ်တော့ရက်နေပြီပရိစ္ဆသမုပ္ပါဒ်လွတ်ကြအောင်ဆိုရင်ဖောက်ပြန်တဲ့ရုပ်ဝေဒနာကနေပြီးစိတ်ကလေးပြောင်းအောင်မယ်ဒီဝေဒနာဘောကဒုက္ခဝေဒနာဒုက္ခဝေဒနာဘောကစိတ်ကလေးပြောင်းသွားတာဖောက်ပြန်တဲ့ရုပ်ဝေဒနာကနေပြီးစိတ်ကလေးပြောင်းရအောင်ဆိုရင်ပရိစ္ဆသမုပ္ပါဒ်လွတ်သွားအောင်ဥပါဒါခန္ဓာ၅ပါးလွတ်သွားအောင်ကာလသုံးပါလွတ်မြောက်သွားအောင်တခါတော့ဒီမှာတခါနန်းစိတ်ကြောင်းလာတယ်အဲ့ဒီစိတ်နှစ်ခုဟာဟိုအနုလောမခင်းနေစိတ်တွေပြောတာစာထဲကအနုလောမတော့ဘယ်လိုခင်းနေတော့မပြောတော့အနုလောမတရားခင်းနေဆိုတော့ဘယ်လိုခင်းနေလဲဆိုတော့မပြောတော့ပါအဲ့တော့အနုလောမခင်းနေဆိုတော့စိတ်ကပါလေတဲ့လက်ဦးတော့ကဖောက်ပြန်တဲ့ရုပ်ဝေဒနာကိုသိထားတယ်အဲ့ဒီဝေဒနာကနေပြီးနန်းစိတ်ကိုကြောင်းတယ်နန်းစိတ်ကြောင်းလိုက်တဲ့အချိန်ခါကျတော့ပါလေတဲ့လက်ဦးစိတ်ကလေးကပေါ်လာတဲ့အချိန်ကဝေဒနာပေါ်လာတယ်ဖောက်ပြန်တဲ့ရုပ်ဝေဒနာသွားသေးတယ်အတခါအဲ့ဒီအများပြောင်းတော့မရဘူးဖောက်ပြန်တဲ့ရုပ်ဝေဒနာကိုဝေဒနာနာမှာกว่าအဲ့ဒီပြောင်းအဲ့ဒါကစားခင်းနေဝတိမောလို့နဲဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာကနေပြီးတော့နာကိုဝေဒနာကနေပြီးတော့နာကိုပြောင်းလိုက်နာဝေဒနာတစ်ခုဖြစ်လာတယ်နာမဲအဲနာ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 နဲ့သိအဲ့ဒီလိုများနာသိနေတယ်လို့ချင်းအာယူပါလိမ့်မို့အဲတွားအဲ့တော့ဒီနန်သိတဲ့ဝေဒနာကနေပြီးနန်သိကိုပြောင်းလို့နန်တစ်ခုတည်းနဲ့သိလို့ရှိရင်အဲနန်ပုံသိပါရဲ့အာယုပါလေးအဲ့တော့ဒီနန်ပုံအာယုပါလေးပုံကိုလော့အောင်ယုံအောင်ဘယ်လိုလော့အောင်ယုံမလဲဝေဒနာဒီနာနာဤသောဘာလို့ကြလဲသူသဘောကိုလိုက်ကြည့်တယ်လက္ခဏာကိုလိုက်ကြည့်အော်ပြီးဟောနာဤသောဒုက္ခနဲ့ဒုက္ခခံစားဒါပဲရှိပါလားခံစားတဲ့သဘောတရားလေးခံစားပြီးပြည့်တဲ့သဘောတရားလေးသာရှိပါလားသူသဘောသူစောင်းနေတာလေပြစ်ဆုံးပါအကြောင်းမှဆိုတော့တက်ခက်လိုက်တဲ့အချင်းခံစားပြီးတာပြက်တပါလားသဘောတရားခံစားတဲ့လက္ခဏာသဘာဝနာဣလက္ခဏာသဘာဝတာရှိပါလားဒီလိုသိသုံးသွားပရိစ္ဆေသမုပ္ပါဒ်လွတ်သွားကာလသုံးပါးလွတ်မြောက်သွားဘာကြောင့်လဲတဲ့ဖောက်ပြန်တဲ့သဘောကိုလည်းရုပ်ကိုလည်းမသိတော့ဘူးဝေဒနာကိုလည်းမသိတော့ဘူးနာသိကိုလည်းမသိတော့ဘူးအဲကာလသုံးပါးလွတ်သွားဖောက်ပြန်တဲ့ရုပ်ကာလဝေဒနာကိုနာကာလအဲဝေဒနာသိတဲ့စိတ်ပန်တဲ့လက္ခဏာကိုမြင်သွားပြီအတိတ်လည်းလွတ်သွားပြီပြစ္ဆုတ်ပန်လည်းလွတ်သွားပြီအမှားခန္ဓာတွေဥပါဒခန္ဓာတွေလွတ်သွားပြီအတိတ်ကလာတုန်းကပြစ္ဆုတ်ပန်တဲ့လားရမရှိတဲ့တရားတွေမြင်လားအခုအတိတ်ကိုလည်းမတွေ့တော့ဘူးမရောက်သေးတော့အနာဂတ်စိတ်လည်းမမြော်တော့ဘူးပြစ္ဆုတ်ပန်အမှားမြင်အမှားသိနေသမာဓိရှိသမာဓိရှိကဘာလဲတဲ့ကာလသုံးပါးလွတ်မြောက်သွားတဲ့ဝိမု ക്തി စိတ်ညာဣလက္ခဏာခံစားပြီးပြည့်တဲ့သဘောလေးသာရှိတော့တယ်ဝေဒနာလည်းမသိတော့ဘူးဖောက်ပြန်တာလည်းမသိတော့ဘူးနာလည်းမသိတော့ဘူးခံစားတဲ့သဘောတရားလေးပဲသိတော့တယ်ငါခံစားတယ်မဟုတ်ဘူးနာလာရှိတော့ခံစားပြီးပြည့်တယ်တကား6ပေါက်ကအာယုံ6ပါးဟောကာလသုံးပါးလွတ်သွားအဲ့ဒါပါလေတဲ့အကျိုးသတ်တရားကခုနကဟောလိုက်တဲ့ဥစ္စာနာတယ်ကြိုက်တယ်ထုံတယ်ကျင်းတယ်ဆင်းရဲတယ်ချမ်းသာတယ်လို့ပြောတယ်ဗျာအကျိုးသတ်တရားအခုကအကျောင်းသတ်တရားအကြောင်းသတ်တရားကဘာတရားနဲ့တူလဲတဲ့ခုနတော်မုံဆိုတာခွေးတော့တတ်သွားတယ်ခွေးသတ်သွားတော့တောအုပ်ထဲရောက်တဲ့အချိန်ခါကျတော့တခါတော့ဘာနဲ့သွားတွေ့လဲတဲ့ဓနုံတော်တွေကကြားရက်ထွက်ကြားရက်ထွက်လာတဲ့အချိန်ခါကျတော့ကြားမြင်တော့မုံဆိုးကြီးကတခါတည်းကြောနောက်ကထိုးထားတဲ့ညဘူးကိုညနှိုက်တယ်ပြီးတော့ဒူးလေးနဲ့ပြိုက်တယ်တခါတည်းကြားကောင်းပေါ်ကနေပြီးတော့ဒူးလေးကတောင်းလို့ဆိုပြီးတော့ကြားကောင်းပေါ်ကျော်သွားတယ်ကြားတွေ့သွားတာပေါ့တောင်းတန်ကြားတော့မော့ကျိတ်တော့ကြားတွေ့သွားကြားတွေ့တော့မုတ်ဆိုးကြီးတွေ့တာပေါ့နောက်တခါမုတ်ဆိုးကြီးကနေပြီးတခါပြန်ပြီးဒူးလေးပေါ်လဲတယ်ကြားရက်ပြေးတယ်ပြီးအိုးတယ်မုတ်ဆိုးကြီးကြိုက်တတ်မယ်ပြေးရနောက်ထပ်ညားမလာနိုင်တော့ဘူးမုတ်ဆိုးပြေးတဲ့တရားကဘာလဲတဲ့အကြောင်းသတ်တရားနောက်ထပ်ညားမလာနိုင်တော့ဘူးမုတ်ဆိုးကြီးပြေးသွားမှညားကပဲလာနိုင်တော့မယ်မုတ်ဆိုးကြီးပြေးသွားခွေးကတော့ဘာလဲတဲ့မုတ်ဆိုးကြီးကခွေးကတော့မုတ်ဆိုးကြီးမကြိုက်ဘူးညာလိုက်ကြတော့တခါတည်းမုတ်ဆိုးကအသက်တဘာမြားကြီးလို့တဲ့ခွေးပြရအကျိုးသတ်တရားအကြောင်းသတ်တရားကဘာလဲတဲ့တင်းနေတောင်းနေထုံနေလို့ရှုတဲ့တရားကခွေးသေးတဲ့တရားအဲတင်းနေတောင်းနေမရှုဘဲနဲ့နာဣလက္ခဏာခံစားတဲ့သဘောလေးကိုရှုလိုက်ရင်ဝေရณะခန္ဓာကိုရှုတာခံစားတဲ့သဘောလေးကိုရှုလိုက်ရင်အကြောင်းသတ်တရားအကြောင်းသတ်တရားကဘယ်တရားလဲ
mousho dhe re tiya, vero ma tene lo mashi robu, taone lo uba dhan tiyari, mashi re tiyari di. Yo boy, uba dhan lo boy, tika tenka rari chogu. Era baale re, mousho dhe re tiya ga achongza, kwe dhe re tiya ga achongza, eh, ayo to takare kama amya akhu, achong tiya, achong tiya ho baare, eh, maisa parisa tamo pa le re tiya ye, parisa tamo pa ya te tiya ye, ना इ लखना खांदारे तलोंने वो जिसो पांते रे ली खांदा बीच ये जिलो ती ये परिसर तमो बालो निभावी लो काला तो मा लोम याउटे वुमोटी से चे निभावी लो निभाऊ वे मावी लो ऐ अगुरा टीलो मती जालो अमारी ती ठा जालो तो कब जा रा ऐ जो तो डावां पकोडी नायोजन तो मारे बेनायोजन बेराले अच्छे अतेक काला जिसो बंग काला अनागा काला काला तो बा बंगलों से तो बा तो अतेक यो मार्जिन जिसो बंग यो मार्जिन अनागा यो मार्जिन भैया हो डाला अनागा चार के लिए यारे मो अतेक यो मार्जिन आप बारे अतेक नाराजी अब जिसो बंग नाराजी अनागा ले नाराजी लो ऐरा अतेक यो मार्जिन जिसो बंग यो मार्जिन अनागा यो मार्जिन Aku ada yang lemah siro, anaga lemah siro, jisuk balik lemah siro. Baca ni dek, aman dia pemandi sih dek, kan dah dijadi dek body ali, dah bersih dek. Oh, ni si bau kalau tiada mereka, nama dia mereka, jenama mereka, mereka siapa yang mau jual baju? Tiada lomba baju, aduh dek lelau biru, oh he, kau ni ada tiada yang mau. Lomba dia tiada, adi tiada, adi sejajar, adi jenial, saya hora. Lomba biru, cangkau biru, nisa, kita, warita, wisuka, dahana. Malakanda, wili pernah darahna, mana na wibu na tanah wiram ini dekabran temari, yami lo tangju biro, eh, ini mabuah biro, tangju aida tiada ni mau, ahi, ahi tiada, ahi sejajar, ahi jenjat, ahi ya tiada, endri ya bawa tiada, lombi lah jeter, ni si bawa ni biaga si jodoh si mohon, biro ngah, kui le macam tu, telinga le macam tu, peti le macam tu, ngaji le macam kaya dobulu, cini dia. Niasi bawa kan ibu sejak kenal ini naga terus santai pujat si ngaji si ngalubi, adam mau malah terus santai pujat si ngaji si ngalubi, bacaan tu terlepas. Nai le kena kanza bibir jadabo, adam mau le kanza bibir jadabo, anak mau le kanza bibir jadabo, terkude ikor mau terkude tiga bi, ika pizza atau banyak siapa. Terkude si lor, tengah coba am coba kanza bibir jadabo dia ni, terkude si lor, ayo, pelajar hotel, beli hotel. Niasi kalau tiada, temari pelajar ni semua. Tama ni siapa le? Tama wayma, tama tadi, tama tama di. Bagus, tama wayma, tama tadi, tama tama di le. Adi macam ni, aku payah kah hotel. Adi terlalu amnya sahun. Adi terlalu amnya sahun sebab belu di sana le. Ni siapa ni? Ajar orang jual tak kerja. Bagus, tiada. Ayo ni piu cara. Tama wayma sebab ayo ajar orang jual tak kerja. Ayo coba, tak kerja, tak kerja. Ayo piu ni. Adi kena aku tu sesi lama dulu. Aku tu sesi wayma dulu. Tua, tama wayma sebab adi ni ni. Eh, sekarang ayam biru ni dah. Ni sini, sini bangsa lagi dah ayam ni biru ni agak sek ayam biru ni sekali apa le sama wayma. Aku tu sekian masa lu, maha wibadanya wibadan sini yang naik lekana kanzar itu boleh buat dia. Dia ni cakap ni memang bayar jauh belu, encik mesti yau. Kanzar bi dia ni boleh buat dia apa le, era apa le, sama wayma sama tadi kor, sama sama ni dia. Banyakan tu mungkin lumiau ni, bi kala wimukti si, lumi bi sudah ti lagi ada, ada balik pinjau. Angah, ni si bawa ni bi dong, banyakan tu bawa lumi. Kanangawa nak, ubah dan kananga telikan, telisan kanangawa, telisan kana, sepeda kananga ye kana, ngam si dua bulu, eh itu ti ada kau wajah pinjau. Eh, sama wayma, sama tadi, sama sama di, tumba. Ngapau kalau si dua, sama wayma, sama tadi, sama sama di, tumba. Pihkui melayu aku, acuh memegah tak. Ni nale kanzar itu boh, cara nale kanzar itu boh, nanale kanzar itu boh, salai itu, ya nale kanzar, si nale kanzar, si nale kanzar, yo nale kanzar, ini nale kanzar, thay nari nale kanzar, lan nale kanzar, ikut mood kudi je betul. Siapa yang mau menyalah? Era balik, acuh memang mereka zatkan. Era mana me? Eh, acuh memang mereka zatkan. Eh itu, payahlah hotel. Ni siapa acuh dulu lop itu thay ni ada mood, tiada mereka, sama ada mereka, tiada mereka, mereka siapa yang mau beli? Napa tiada ni orang? Adi dia, adi si dia, adi dia ni. Ngapa dia ni roy? Eh itu, pada bang pokok dia, payah lah hotel. Kaya adri bintang kaya nu badana, wirna adri bintang wirna nu badana, seita adri bintang seita nu badana, dama adri bintang dama nu badana. Eh itu, kaya adri bintang kaya nu badana tu lah. Eh itu pada bang ni dia. Belulir kaya adri bintang kaya nu badana tu. Eh, kaya adri bintang kaya nu badana tu lah.
ตะกาชอบปอกกาอายุชอบปาชื่อเนี่ยกาเนสิเนี่ยอาจารย์อันเธอตัวเตะแค่เลยจะอัศวินตะคุปอลาเรขันซาเรตะโบลีตีไรทากากายาตรีไปทางขันซาเรตะโบอัจเจตะโบลีตีไรทากากายานุปัตนางานเนี่ยอาจารย์เนี่ยจ้าเลยจะชิงกันนาอีเล็กกันนาขันซาเรตะโบลีอาจารย์กูตีไรทากาขันซาเรตะโบลีตีไรทากายาตรีไปทางขันซาเรตะโบเจ็ดเจตะโบลีตีไรทากายานุปัตนาน่ะเขาเนี่ยอันนั้นเนี่ยที่มาไล่เตะชิงกันอันนั้นยุบออกมา ขันซาเรตโบลีวุติไรทากายาตรีปิทังขันซาเรตโบอจิตโบลีตีไรทากายานุปัตนาลายานิยานะสัลัยเตชิงคายะสาอิยุบโอมาขันซาเรตโบลีตีไรทากายานุปัตนาโกเนอจุยเนที่มาไล่เตชิงคาอจุยยุบโอมาขันซาเรตโบลีตีไรทากายานุปัตนา มโนเนี่ยธรรมะเนี่ยป้องทรงไล่เตชิงคาธรรมะยุบออกมาขันธ์ธาตุตะโบลีตีไล่ทากายาตรีปิทังขันธ์ธาตุตะโบอัจเจตะโบลีตีไล่ทากายานุปัตนาเนี่ยสิตะกานารกะนครตะกะปัจจตะกะกูลกะตะกะชอบบอกว่ากายาตรีปิทังกายานุปัตนาตมัฏฐะเนี่ยวิปัตนาตมาธิปัญญาเด้อตมัฏฐะเนี่ยวิปัตนาตะชู่ตมัฏฐะแล้วไม่ติดวิปัตนามาแล้วไม่ติดสาวจี้จี้บิ้วเอาล่ะเว้ยสิบ่มาแล้วไม่ติดอเปาะปรมัตติสิ อันนี้ก็เป็นอย่างนี้ไอ้เนาะถ้าอกกายาตรีปิทังกายานุปัตนาโหราตมัฏฐะเนี่ยวิปัตนาเด้ยินนาเลโกอัจฉินตะภูปอลาโลนาอิลักขณะขันธ์ธาตุฤทธิ์ไล่ทากะตมัฏฐะขันธ์ธาตุเป็ดเจตะโบลีตีไล่ทากะวิปัตนางานเนี่ยอาจารย์เนี่ยจ้าไล่เตชิงคาขันธ์ธาตุตะโบอาจารย์ยกปอกขันธ์ธาตุตะโบลีตีไล่ทากะตมัฏฐะ ขันธ์ธาตุตะโบอัจเจตะโบลีตีไล่ทากะวิปัตนาณเขาเนี่ยอนันเนี่ยที่มาไล่เตชิงกะอนันยุบโอมาขันธ์ธาตุตะโบลีตีไล่ทากะตมัฏฐะขันธ์ธาตุตะโบอัจเจตะโบลีตีไล่ทากะวิปัตนาสยานิยาตาเนี่ยสร้างไล่เตชิงกะนาอิเล็กขณะยะตาอิยุบโอมานาอิเล็กขณะขันธ์ธาตุตะโบลีตีไล่ทากะตมัฏฐะขันธ์ธาตุตะโบอัจเจตะโบลีตีไล่ทากะวิปัตนาโกเนี่ยอตุยเนี่ยที่มาไล่เตชิงกะ อตุยยุบโอมาขันธ์ธาตุตะโบลีตีไล่ทากะตมัฏฐะขันธ์ธาตุตะโบอัจเจตะโบลีตีไล่ทากะวิปัตนามโนเนี่ยธรรมะเนี่ยป้องทรงไล่เตชิงคาธรรมะยุบโอมาขันธ์ธาตุตะโบลีตีไล่ทากะตมัฏฐะขันธ์ธาตุตะโบอัจเจตะโบลีตีไล่ทากะวิปัตนากายาตรีปิทังกายานุปัตนาตมัฏฐะวิปัตนาสมาธิปัญญาสมาธิสุราติคลิมะเปียวมะลวยเวเนี่ยบาโหติดาเล่เด้ นายอิเล็กขณะขันธ์ธาตุตะโบเตียนี่ไม่เปี้ยงหนอบุตะคูเด้เนี่ยตะกาชะบ่อะเส้นบ่แล้วมาเปี้ยงหนอบุอะสังโหแล้วมาเปี้ยงหนอบุอะนังโหแล้วมาเปี้ยงหนอบุยะตาโหแล้วมาเปี้ยงหนอบุอะตุ่ยโหแล้วมาเปี้ยงหนอบุธรรมโหแล้วมาเปี้ยงขันธ์ธาตุตะโบเตียตะคูเด้เอโกนโมตะคูเด้ตีทาโลสมาธิเนี่ยตีกะอะเส้นตะคูปอลาเด้ขันธ์ธาตุตะโบนี่ตีไล่ทากะอะซ้นล้นเน่เด้สิกขะ กาละวิมุตติสิกขุตีไล่ทากะอสงล้นเนเดสิกขะตีไล่ทากะกาละ3บาโหล่นหยอกบ่ได้อสงบ่เมียนเนตีไล่เดสิกขะวิสัจปัญญางานเนี่ยอาจารย์เนี่ยจ้าไล่เตชิงคาอาจารย์อียุบโอมาขันธ์ธาตุตะโบนี่ตีไล่ทากะสมาธิกาละ3บาโหล่นหยอกปิ๊ดเนเดตันโยสิน3บาโหล่นหยอกปิ๊ดตีเนเดสิกขะวิสัจปัญญาณเขาเนี่ยอนันเนี่ยที่มาไล่เตชิงคา อันนั้นยุบออกมาขันธ์ธาตุตะโบนี่ตีไล่ทากะสมาธิขันธ์ธาตุตะโบอสงล้วนตัวได้ตะโบนี่ตีไล่ทากะวิสัจปัญญาเป็นซ้องเป็นซ้องกาละ3บาตันโยสิน3บาล้วนหยอกกว่าได้อสงนิพพานโซดาเป็นซ้องโซดาเอบาซ้องเนี่ยอติไตตันโยสินปิสุบันตันโยสินอนาคตตันโยสินอติกาละปิสุบันกาละอนาคตกาละอติขันธ์5บาปิสุบันขันธ์5บาอนาคตขันธ์5บาเอขันธ์5บาล้วนกว่าได้อสงเอ้อเป็นซ้องขอได้ ไม่นี่แหละอสงหมดกูเนี่ยอตุ้ยเนี่ยที่มาไล่เตชิงกะอตุ้ยยกพอมาขันธ์ธาตุตะโบนี่ตีไล่ทากะตมัฏฐะสมาธิขันธ์ธาตุตะโบกาละ3บาล้วนหยอกกว่าได้อสงเลโกเป็นซ้องโหเมียนไล่ทากะวิสัจปัญญามโนเนี่ยธรรมะเนี่ยป้องทรงไล่เตชิงกะธรรมะยุบพอมาขันธ์ธาตุตะโบนี่ตีไล่ทากะสมาธิขันธ์ธาตุตะโบหาอัจเจตะโบอสงโหเมียนไล่ทากะวิสัจปัญญา ตะกาชอบบอกกาอายุชอบปากายาตรีปิทังกายานุปัตนาตมัฏฐะเนี่ยวิปัตนาสมาธิปัญญาเอ้โซเลตอลอบบาเกดีญะพุมาเอ้ปริสัทธสมุปปะเลเรเตียปริสัทธสมุปปะยัตติเตียปริสัทธสมุปปะลุ่มหยอกวาเรเตียไอ้เหรอ
เออตะกาธรรมะเนี่ยอกุลွတ်ติเตียะดิยัตติเตียะเยเลเรเตียะเยเมษาทิฏฐิเตียะเยตมะทิฏฐิเตียะเยเอออจุตะเตียะเยอจ้องตะเตียะเยอกุเตียะ2ป่าฮ้อมาดิเปียอกุลายกเตตะกาธรรมะดิมนุษย์ตัตตะทุ่งบะยาเกโตเตียะลูเยลุผิดเตจิงคาญาสวาพะยาตานนาโรจีเนมีเตจิงคา ธรรมทาวิปัสสนาเตียจิญญาอัธุ่นနိုင်ยะပြီးတော့အဲအတိတ်ကာလတုန်းကမရှိတဲ့တရားတွေမြင်မရှိတဲ့တရားတွေသိပြီးတော့လာခဲ့ကြတယ်အခုပြစ်စုံပံကာလမှာအဲธรรมทาวิปัสสนาเตียจิญญาอัธุ่นနိုင်ပြီးတော့အဲအကြောင်းတရားအကျိုးတရားဟာဖြင့်အကြောင်းသတ်ပြီးတော့အဲ ญาติหาเพียงหมုပ်โซโกไก่ตะตะโลเอยุงนามโบอจุติยามะตะเพเนงาอจองตะไปดอเอหมုပ်โซเตเดเตยาผิดไหนยะบาสิกุโลตรี